ပရိသတ်များလုံးမင်္ဂလာပါရှင်စပရင်ချန်နယ်လေးကနေပြောပြန်လဲကြိုဆိုလိုက်ပါရစ်ကံကောင်းရွှင်ဆက်ကားထဲကသူမီးတဲ့နဲ့ပတ်သက်ပြီးဝေဖန်နေကြသူတွေကိုပြန်လဲဖြေရှင်းလာတဲ့တာဝန်ရှိသူများပရိသတ်ကြီးရဲ့မြမနှပညာသမိုင်းမှာမရှိခဲ့ဘူးတဲ့လူသားနဲ့တွေ့ဆန်မှုရဲ့သင်ယောစင်မြတ်သားကြောင့်ရိုက်ကူပုံဖော်ထားရင်ကံကောင်းရွှင်ဆက်ကားကြီးကတော့မကြခင်မှာယုံတင်ပြတာတော့မှာပဲဖြစ်ပါရစ်အဲ့ဒီကံကောင်းရွှေရှင်ဇက်ကရဲ့ပိုစတာတပ်ပုံတွေကထွက်ရှိလိုလာပြီဖြစ်ကအစောပါပိုစတာထဲကသရုပ်ဆောင်ဒူထူဆန်ကင်ထားတဲ့တူမီတနက်နဲ့ပတ်သက်ပြီးအငင်းပွားမှုတွေဖြစ်ပေါ်နေတာပဲဖြစ်ပါတယ်။အစောပါတူမီတနက်နဲ့ပတ်သက်ပြီးကံကောင်းရွှေရှင်ဇက်ကတာဝန်ရှိသူတွေကပရိသတ်ကြီးရဲ့ရုပ်ရှင်ပစ္စည်းတသက်မဟုတ်ပါဘူးနော်။တကယ်မြေပြင်မှာမိုးဆိုးတွေတကယ်အမဲလိုက်တဲ့တနက်အစ်စ်ကိုယူရိုက်ထားတာဖြစ်ပါတယ်နော်။ရွာရီကမော်ဆိုရီရဲ့တနက်မှာလက်ညိုခလုံးမပါဘူးနော်။လက်မနဲ့ဖိနေရတဲ့တနက်လိုမျိုးပြုလုပ်ထားတဲ့အမဲလိုက်လက်နဲ့တမျိုးပါနော်။အားလုံးကိုချစ်တယ်နော်။အခက်ခဲရိအများကြီးတဲ့ကရိုက်ထားတဲ့ကံကောင်းလေးကိုလာအားပေးပါအောင်နော်ဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်။ကံကောင်းရွှင်ဆက်ကဟာရွှင်ဆက်ကဆိုပေမဲ့ပြင်ပနဲ့အနီးဆက်ဆုံးတူအောင်ဖန်တီးထားတာပဲဖြစ်ပါတယ်။ကံကောင်းရွှင်ဆက်ကားကြီးကိုယခုလာမဲ့နိုဝင်ဘာလတွင်မှာပဲယုံတင်ပြသသွားမှာမို့ပရိသတ်ကြီးကစောင့်မျှော်အားပေးပေးကြပါဦးနော်အခုလိုဒီနေ့ကိုစဉ်ဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်လို့ကျမရဲ့ channel လေးကို like and subscribe လေးလုပ်ပေးဖို့တောင်းဆိုပါရစေရှင်အားလုံးပဲကျေးဇူးတင်ပါတယ်